आरखा ब्रिदु ब्रिदारो आलंगारवा बा रहाय दागारा 2386 ख्राखुनाय वाखोलासन खनायरा खरायना 2014 हुनाय ओगसला सिलेरा बोधुने आरगर प्रिसन मीडिया हि मोठबादलों सिजेदी को सट नाउ थोंला टोंसा पिला ब्या फ्राइबारी एनी मोठबादलों सिजे को ले जनो दन्याउने अदु अचान सानतिनो रोगा प्रोपरा पिला बसो फ्राइबारी हो बाया मा सानतिनो एनी मोठबामा नाउ थोगरा बो पेट्रोन जनो दिगा रो खा एमा साइकोसी फनथारे थुरो ई वनथन टचो अपान वन डेटा खान सिखरा योग को ठौडन तोंथाजी छा सोरे तदा साइकोसी ठौथारे माइक को नामिन लो टगो मरोखान टयाव प्रोंथन डनारा सोरे तनो अपान वन मोडन मोने अपाहसे रेरोडी का रेथा पितु खनारा 60 छा योग को आराखा टेरो ठमन केथौ सोरे तदा फ्राइबारी मा सानतिनो बा को राहु निरे प्रेबा तदानी को ले तखावलाव प्रोपरा पिबा बलो कबाबे को दिन्या उ अचामा तो राहु निरे प्रेबा तदानी का दोखा साइकोसी दे ई लेने की पाइखे मोंग्रा सगाय मोरा मा दिदा आ दे से जो ती सोंला बारे डाउब्रे आ द्वन साइकोसी दे का टराइडे लीगौ टाइखै मोंबा नाइसे ख्राकै अथे पुरो सोरी तदा ने म्रामा ब्रे दोंवा मा साइकोसी का सैरा जोवे मोंदी चुलों खा ग्रा आय आम आम थाव प्रा लाइदे तदा नी फ्रे पारे कोदिन्या उ अकोबा तो राहै ने तदा नी को ले आयन उसों तखौ प्रोपरा पिबला ဟုတ်ပါရဲ့မာစင်တင်တို့ရုံဆုံတပေါက်နေနဲ့အဲမှာသူတို့ဝန်ထမ်းတချို့အပေါင်းဒေသခံစစ်ခရယောက်ကိုစိုက်ကော့စီထောင်ထဲသုံးနိုင်စီရှာဆိုရတဲ့တောင်းနဲ့စားပါမယ်။အဲမလို့နဲ့အတွန်းကစိုက်ကော့စီဖန်စီထားတဲ့လူမရီတက်ကွာလှောက်ရှားလူတချို့နဲ့သူတို့ဝန်ထမ်းတချို့အပေါင်းဒေသခံစစ်ခရယောက်ကိုစိုက်ကော့စီကဩဂစလာအကိုရာနေမှာအဲမလို့နဲ့တရယုံကထောင်ထဲသုံးနိုင်စီရှာမယ်လိုက်တော့တည်ရပါရီ။မဒရထောင်ရှားခန္ဓာရတဲ့လူဒီကတော့အဲမလို့နဲ့လေရင်ကွန်ရက်ကော့ကလူမရီတက်ကွာလှောက်ရှားသူမမမီခေါ်မအေးနိုင်ခေါ်မယွန်းသူသူအောင်သွန့်စင်နိုင်အမ်ရွန်ရဲ့စီမံကိန်းရိစစ်သူဌာနကလာထောင်းမြန်ကရီမုံဦးစွားရီမောင်ငှဆင်နိုင်နဲ့ကြောင်းစရာတရားရုအပောင်းဝနောက်ထပ်တက်ခန့်စေသွုံရောက်စူးစပေါင်းစေခရာရုဖရက်ကပါရင်သူတို့ကိုဆိုင်းကော့စီကမကရာသင်းခေါင်ကအမ်ရွန်ရဲ့အတွန်ကစိုက်စရီဂဒီနဲ့နေတီအတွန်သူဝန်ရမနာအကရော့အမျိုးမျိုးပရာပိကင်မတရာဖန်စီခါဆိုလေဖရိုက်ပါရင်ယပရိကေသူတို့ကိုအော်ဂစလာကိုရာနင်းကအမ်ရွန်ရဲ့တရားရုံမှာဒရိုင်နာနဲ့ယုံထောက်ခပနာယုံနေမှာပေါ်အာရခါတက်တော်နဲ့စားဆက်တယ်လို့အတောင်အမဆက်စစ်ပနာပုံမှန်စစ်ကနိုက်တိုင်းနဲ့ထောက်ရန်သုံးလိုက်စီရှာမှန်လိုက်စော်ဖရက်ဂရောင်းဒေသခံတီကအာရဂန်ပရစ်ဆန်မီဒီယာကိုပရော်ပါရင်ယောဘရောအစောပါဖန်စစ်ထောက်ရှားခန္ဓာရတဲ့လူတီကိုအော်ဂတ်စလာစင်နရာနေမှာစိုက်ကော့စီကရန်ကုန်မြို့ဟင်းအော့စင်ထောက်တို့ထောက်ပိုးဆိုင်လင်ရင်နဲ့ရှာရှောင်းပို့ဆောင်ခါကောက်လဲတီရာပါရင်အစောပါဖန်စစ်ထောက်ရှားခန္ဓာရတဲ့လူတီအထက်ကမမင်းမင်းမှာကုန်ခါတဲ့နိုင်ကနေပန်ဖောင်ဒေးရှင်းမှာဆန်လူဇော်မှာဝိုက်ကူလုပ်ပြီးစော်ကိုစိုက်ကော့စီကအာရာခတက်တော်ကိုဆန်ထောက်ပန်းရလို့ဆွဲစစ်ပနာဖန်စီခါစော်ဖရိုက်တဲ့ပိုင်းဦးစော်ရင်မအပောင်းဝတခရလူတီကိုလည်းရောင်းနေလို့စိုက်ကော့စီကမဒရာလောက်ဂရန်ဆွဲစစ်ပနာဖန်စီထောက်ရှာခါစော်ဖရက်ဂရောင်းဒေသခံဒီဂရမှာပရော့ဆွန်နေခဲ့ပါရင်အာရာခဒေသတိုက်ပွဲဒီအတွက်မှာခေါခေါလန်အောင်ရှုံးနေပနာခွေဘရီဝါဘရီထော်ဘရီနေဂရာရဲ့စိုက်ကော့စီစော်ရခိုင်ကသူတို့ထင်းရှောင်းထားတဲ့ရင်မျိုးနဲ့ဒီကလာနာမေပရီသူလူထုကိုရန်သူပိုင်ပိုင်မထမနာလာနာအကိုလိုဒေကုပအနိုင်ကျွန်ဖန်စီတဲ့ဖက်ဆိုအပရံအမျိုးမျိုးဒုက္ခပီလုံးဟင်းနေစော်နေဖရိုက်ပါရီဆာလာရီကင်စိုက်ကော့စီထောက်ထားတဲ့မိုက်ကိုနာမင်းလုံးတော်ကုံမြုခန့်တရားပရွန်ထန်ဒနာရာဆိုတဲ့တောင်းကိုပရော်ပရပြပါမယ်ဩဂစ်စလာစေသွန်ဝါနင်းကငှရာဖို့လရင်တော်ကုံမြုခန့်တရားမှာစိုက်ကော့စီထောက်ထားတဲ့မိုက်ကိုနာမင်းလုံးညာဖခရီတော့ခရီမနာစီတဝိုင်းမှာပရွန်ထန်ဒနာရာဟင်းလောက်ကောင်တည်ရပါရင်ဒနာရာဟင်းခတဲ့လူကတော့တောကမရမင်းစာကွာတိုင်ရကောကဥမောက်ဘူး30ခန်းနိုင်ဖိုက်ပါရင်ဥမောက်ဘူးရဲဩဂစလာစေတမာနီညစာလင်းနာရီခွေလောက်ကတောကမရအစွန်ဟိသောင်းဆိုင်ဟောင်းအနတ်မှာငှရာလာရာစိုက်ခော့စီထောက်ထားခရင်မိုက်ကိုတာနာမိတ်မနာပောက်ကွင်းမုံဖိုက်ပေါခါကောင်ဒေသခန်ဒီကဆိုပါရင်အစောပါမိုက်ပောက်ကွင်းမုံကောင်ဥမောက်ဘူးညဖခိတောက်ခရီးမစင်းနာတဝိုင်းမှာဒနာရာဟင်ခါပြီးခင်စစ်ရုံသူအရောက်မှာဒနာပရထန်ရတော့ရော့နေရာကနေဖရလာရာကောင်တီရပါရင်လာဟင်မှာဥမောက်ဘူးစွာတောကုံလို့ဆင်းရုံမှာစီကူသားမုံခံရုံလို့ဟင်ကောင်လေးတည်ရပါရင်တောကော့ဘောင်ဝရခိုင်ပြည်မြို့နယ်ရုံမှာမိုက်ပောက်ကင်မုံကောင်အရသာပြည်သူတို့တီဆုံထိခိုက်တရာတိုင်းမှုတိမကရာမကရာဖရိုက်ပေါ်လို့ဟင်နေပါရင်မိုက်ပောက်ကင်မုံဒီစော်အယောင်ကစိုက်ကော့စီတက်တက်ဆွင်းနေထိုင်ခရနေရာဒီနဲ့အယောင်ကစိုက်ကော့စီတက်စရိလှောက်ရှာမုံတွေပြုလုပ်ခရနေရာဒီမှာနော့ကြောင်းနေလို့ဖရိုက်စင်လေထန်နေလို့ဖရိုက်စင်ဟောင်းရာထောင်ခွင်စာသဘွန်လော်လို့ဖရိုက်စင်ဖရိုက်လီဖိုက်တာဟင်ပါရင်ရခိုင်မြို့သားဖွေးရှောင်းအာရာခတက်တော် ULAA ကတော့ရောက်ပိုင်မိုက်အပောင်းဝစိုက်ချန်လာနာဒီပောက်ကွေးမှုနဲ့ပဲတဲ့လို့ပရီသူရုကိုထီရောက်တင်နှင်းလန်ဒီနဲ့လာတွေ့ကြကြအသိပညာပြီးဟော့ဘရော့စွာမိုက်အပောင်းဝ
စိုက်ကျန်လာနာအန်ဒရီအသီးပိစာရောစာတန်အမဲသာတီပူလော့ဆော်ရောလောက်ဆော်လိုဟင်းနီဘရီကေပရီသူရောကလည်းတီတီကြကြလိုက်နာခဲ့ဖို့အထုတတိပိတိုက်တွန်းထားပါရယ်ဆာလာရီကေမော်ဒန်နဲ့အပဟန်ဆဲရဲရော်တီကအရက်သားပရီသူခနိုင်ရာ60ရှာယောက်ကိုအရာဟတ်တော်ထမ်းမှန်ကေထုပ်ဆိုရတဲ့တောင်းပါစိုင်းကောက်စင်နဲ့အကရမမုံစလွန်လာနာကရဲ့အဖွေတီကလူသားတိုက်ကအဖက်အသုံးပြဖို့ပိတ်လောက်ထားရယ်မော်ဒန်မော်နဲ့အပဟန်ဆဲရဲရော်တီကအရက်သားပရီသူကိုအရာဟတ်တော်အေကကူညီကေထုပ်လို့ဟင်ဂရောင်းဩဂတ်စလစေတနာနေ့မှာလဲမော်ဒန်မော်နဲ့အပဟန်ဆဲရဲရော်တီကအရက်သားပရီသူခနိုင်ရာ60ရှာယောက်ကိုအရာဟတ်တော်အေကထမ်းမှန်ကေထုပ်ခရလို့သိရပါရယ်မော်ဒမ်လို့ထဲမှာပိတ်လောက်ခန္ဓာရတဲ့ရခိုင်ဟိန္ဒူကမန်မွတ်စလင်ဗမာစားရလူမျိုးပေါင်းစုံအပါဝင်အရသပိတုခနာရ34ယောက်နဲ့ပန်ဒမ်ဘော့ကညွန်တန်းစားရတဲ့ရောတီကအရသပိတုခရော့စ်14ယောက်စူးစူးပေါင်းအရသပိတုခနာရ60ရှာရတော့ကိုဩဂတ်စလစေတနာနေ့မှာအာရာခတက်တော်ကကေထောယူလခဆော့ဖရိုက်ပါရီရောက်မဲ့ကေထောရှင်မှာလေစိုက်ကော့စီကလာနာဂီတီနဲ့လှမ်းပိုက်ခါလို့မွတ်စလင်ပိတု3ယောက်ဒရန်ရာလခရတဲ့ပိုင်းအာရာခတက်တော်ကစီကူသာပီလွန်ဟင်းရင်လို့ဒီရပါရင်ဩဂတ်စလစင်နာနေ့မှာလေမော်ဒမ်လိုထေကအရက်သပိသူ69ယောက်နဲ့ပန်ဒမ်ရွန်ကညွန်တန်းစားတဲ့ရဲတော်တီကအရက်သပိသူခရော့စ်ခနာယောက်စူးစပောင်းတရာခရော့စ်ခရာယောက်ကိုအာရာဟာတက်တော်ကကေထုတ်ခပါသင်ရင်လိုင်းမှာစိုက်ကော့စင်နဲ့အကရမမွန်စလန်လာနာဂိုင်တီပိတ်ဆိုထားမုန်ဂရောင်ပိမင်းနေရမော်ဒမ်နဲ့အပဟန်ဆဲရဲတော်တီလူမျိုးပေါင်းစုံပေါင်းဝင်တဲ့ရဲသပိသူ14000ကျော်ကိုအာရာဟာတက်တော်ကကေထုတ်ထားပါရင်ရမကေထုံထားတဲ့ရဲသားပင်သူတို့ထဲကတချို့ကိုသူတို့နေထိုင်လို့ရဲတော်တီတို့အာရာဟာတက်တော်ကပို့ဆောင်လိုက်တဲ့ပိုင်ဂျန်ရယ်ပင်သူအများစုကိုလည်းဖိကွန်လွန်ခွန်ရနေတာတီတို့ပို့ဆောင်မနာအမို့အကထောက်ပန်းစွာစွန်နရိခထောက်ပန်းစွာနဲ့ကျဲမာရီစောက်ရှောင်းမွန်တီပီခရွန်တို့ကိုအာရာဟာတက်တော်ကကရူဇာလှုပ်ဆောင်လို့ဟင်ကောင်လဲတင်ဟီရာပါရီဟုတ်ပါရဲ့ကိုတညာဦးအကြောင်းမတော်ရာဟင်းနဲ့ပြပါတရန်တီထေကအယံဥစောတဘောကိုပရပရာဘူးစုကေစိုက်ကောက်စီတဲဤလဲနေကီပိုက်ခဲမွန်ကောင်စကဲမွန်ရာမှာဒေတာဟာတစီကျော်တည်ဆုံလာပါတယ်အိုဂက်စတာစစ်သွဲနေကစကဲမွန်ရာမှာစိုက်ကောက်စီတဲကပိုက်ခဲလိုက်တဲ့လဲနေကီကြည်ကြတော့ပောက်ခွေမွန်ကောင်ဒေတာဟာအရတားပြည်သူစစ်တယောက်တည်ဆုံပနာစစ်ယောက်ထိခိုက်တာရာဟင်းလောကောင်မွန်ရာအမရလုံးတဒတ်မှန်ပရန်ကလရီအဖွဲကထောက်ပံ့ထားပါတယ်ထောက်ပြရမှာတော့ခါအိုဂတ်စတာစစ်သွင်းရင်းနီမိုထားဝိုက်စင်နာရီလောက်အရှင်မမူရာနော့အဝါမအူကိုင်းမှာတက်ဆွေထားရင်စိုက်ကောက်စီတက်စခွန်ကနေခေါစင်မောင်မလဲနေကီနဲ့ပိုက်ခဲတိုက်ခဲမွန်တီပုလောက်ခရဲအတော့မူရာအမရောင်လုံးပြီးဟင်ထနောတို့ရာစီကြောင့်အတော့မှာကြာတော့ပောက်ကေခါစဖိတ်ပါရင်ရော့လဲနေကီကြီးကြာတော့ပောက်ကွေမွန်ကောဒီတန်ဟရိတ်သူနှိုက်စီတယောက်လဲနေကီထင်းမှတာရာဟင်ခါပေးကေရော့အထေကအမျိုးသား300ရောအပါဝအမျိုးသမီးရှဲယောင်စူးစူးပေါင်းဒေတာခစီတယောက်မှာနေရမပေါင်းအစုလိုက်အပုံလိုက်တည်ဆုံခါပါတယ်။ယွန်တူအော်ဂတ်စတာစီရနီနဲ့စီတရနီကလည်းယွန်တက်စခန်ကနေလဲနေကီနဲ့ပိုက်ခဲတိုက်ခိုင်မှုတိပရိုလော့ခရဲအတော့ဒေတာခအရဲတော်ပြည်သူနှစ်ယောက်နေရမပေါင်းပူရှံပရိတည်ဆုံပနာဆေယောက်အထိထိခိုက်တာရာမွန်တီလေးဖိုက်ပေါ်ခါပါသိရင်ဆဲလက်ဘီကတောင်းပရတော်စိုက်ကောက်စီတဲကတရက်ဒီလူကောက်တိုက်ခိုင်မုံပေါင်းနှိုက်စီခရခိုင်အထိပိုလောက်ဆိုရတဲ့တောင်ပေါင်းတောင်းပရင်တမ်းမနိုင်နေမင်းဟင်နှုတ်ရှုံမရုံးနေနဲ့တီဖို့မရုံးနေတော့ကိုစိုက်ကောက်စီတဲကတရက်ဒီလူကောက်တိုက်ခိုင်မုံပေါင်းနှိုက်စီခရခိုင်အထိပိုလောက်ခါကောင်တောင်းမြတော်လမ်မလာရီတမ်းတော်ထင်ရလေကအိုဂတ်စတာစီသွဲနေမှာထောက်ပြလိုက်ပါတယ်ထောက်ပြရှင်မှာတော့ကနှုတ်ရှုံမရုံးနေဟင်နှုတ်လောင်ရမှာတမ်းမ90ကောလဲအောက်ခါခမာရာသုံးသူများနိုင်တဲ့တော့အရိမရာပိုက်တိတ်ဆိုင်ဌာနရှောက်လဲအခါခမာရာ395တဲရွန်အလေးပိုက်တိတ်ဆိုင်ဌာနရှောက်လဲအခါခမာရာ3သူများခရာတဲရွန်တို့နဲ့တိုက်ပွေတီပန်းထောင်စားဖရိုက်ပွားနေကောက်ဖို့ပြားတပါရင်ယန်တိုက်ပွေတီအတော့စိုက်ကောင်စီတဲကဂျက်ဖိုက်တာနဲ့တဂရင်ဝိုက်တွေးထောက်ပိုးလီရယ်နဲ့စစ်တဂရင်ဘုံရှိုက်စင်ကလုံးတည်တည်လာရောက်ကရီရှာခါကောက်ဆိုပါရင်ယန်တူတဲမဟာနိုင်နီမီတီဘောမရဟင်ခလာရာနိုင်သုံးတက်စခနီယာမာလေတိုက်ပွေဒီဆက်လက်ဖိုက်ပေါ်လို့ဟင်းနေပြီကဲစိုက်ကောက်စီတဲဘက်ကဂျက်ဖိုက်တာနဲ့တကရင်ဝိုက်တွေထောက်ပိုးလီရယ်နဲ့ရှက်ဂရင်ဘုံလေးစစ်လေးလုံးတည်တည်လာရောက်ကိရှာခါပါရင်ယောဘရန်တိုက်ပွေဖိုက်ပေါ်လို့တဆုံတရာမဟင်းရဲ့မန်တုံမရနဲ့ဟင်းမန်ဆာရာအတော့မှာလေအရသာပြည်သူတိကောဥတည်တိုက်ခိုက်ပြီးကဲစိုက်ကောက်စီတဲကဂျက်ဖိုက်တာနဲ့ဖျံအော်ဘရန်ပုံငေါရာဘုံတလုံးအပါဝဘ
ဘုံငါလုံးကိုလာရောက်ကိရှာခါကတော့ထောက်ပြန်ရှမှာဖို့ပြပိုင်းပါရယ်အရာတပောက်ကတော့ခါမြန်မာပြည်တော်မှာစိုက်ကောက်စီကဆဲရဇဝဲမွန်တီကိုကျွလွန်ခါကတော့အေးအမမထောက်ပြန်လိုက်ပါရယ်မြန်မာပြည်တော်အတွင်းအာနာသိန်းစိုက်ကောက်စီတက်ကဆဲရဇဝဲမွန်အမျိုးမျိုးတီကိုအကရင်ဘုံမျိုးစွာကျွလွန်ထော်လွန်ဟင်းရယ်အထောက်ထအမှားအမရကိုစူစောရိုင်းထကောင်းမြမပရိဆရာလဲလဲရဲစုံစံဆိုင်စင်မုံယန္တရာအိုင်အိုင်အမအမကဩဂတ်စတာစီတဝဲနီမှာထောက်ပြန်လိုက်ပါရင်ထောက်ပြန်ချက်မှာတော့ခါ2023ခုနှစ်ဇူလိုင်လ90တရနီကနေ2024ခုနှစ်ဇွန်လ30ရနီအထိတနိုင်တာကာလအတွန်းစိုက်ကောင်စီတက်ကအပရိုင်မေးပြည်သူတီကိုညှိပန်းနိုင်ဆက်အောက်စုပွေအော်ဒမာပရိုဂျန်စွန်နဲ့စရီပိုင်းမဲမဟုတ်တဲ့နေရာတီကိုပိုက်ခဲတိုက်ခိုက်စော်တဲ့အပါဝန်လူသားမျိုးနဲ့အပေါ်စောင်းကြောင်တဲ့ရာဇဝဲမွန်တီနဲ့ဆဲရဇဝဲမွန်တီကိုကျွလွန်ခါဆာပရိုက်ကိုဆူပါရင်ယောတူအေးအမမအဖွေအကီအကင်းနီကိုလက်ခွန်ချန်ကလည်းမြောင်မပရီအတွန်းအခုမှအာနာသင်းဆိုင်ကောက်စီတဲကဆဲရဇဝဲမွန်ကျွလွန်ပရီပရိုက်တန်ကကွန်လန်းနေရဲ့အပေါ်တော်ဆွေဆူဖို့လှုပ်ဆောင်လို့ဖို့ပရိုက်ကိုလည်းအစီရန်ခံစားမှာရေးသားထားပါရင်ယောဘရမ်နမပရီတောင်းမှာစိုက်ကောက်စီတဲ့အခရံဖဲလောင်ရဲတီကောင်လွန်ကားရဲ့ခရောင်းလာအတွန်ကပါနင်းငယ်စွမ်းကထွယ်ပြီးတင်းရှောင်နေရတဲ့လူစုစုပေါင်းပုံပေါင်းကြော်အထိတွန်းလာနေပြီးဖရက်ကောင်လေးအယိုင်အမမိတ်အစီရန်ခါစားမှာဖော်ပြပါဟင်ပါရယ်ဟောပါယမဆင်းတဲ့နော်ခုတခါတော့ကျွန်တော်တို့အားကစက်တနော်ဒီဖားကိုလှည့်ပေးခဲ့ပါမယ်ဂျက်ကန်ဘာဖေကွန်ဖလာပရိုက်ဘင်မှာဘာစီလိုနာဂိုဘရက်ရှင်ဆိုတဲ့တောင်းနဲ့စားပါမယ်။လာလီဂါကလည်းဘာစီလိုနာအသံဆောင်အော်ဂတ်စလာစစ်တမ်ရစပိန်နိုင်ငံမွန်ဂျူဗစ်မှာကြံပါခရဲဂျက်ကန်ဘာစူပလာပရိုက်ဘင်မှာမိုနာကိုအသံကို3ဂိုးဂိုးမိနဲ့ချုံနေလာကတော့တည်ရပါရယ်။ရောင်ပွဲစီမှာပွဲရှင်ပထမပိုင်းလစ်စင်ကောင်းမိနဲ့အတွန်းဂိုးမိုင်းတရီဂျာခါဘရီကေဒုတိယပိုင်းမှာတော့မိုနာကိုအသံအတွက်ကာမာရာအန်ဘိုလိုမဝဲဆာရိုကတယောက်တကိုးစီသွန်းမနာဘာစီလိုနာအသံကိုဂိုဘရက်အနာယူခါဆာဖရိုက်ပါရယ်ဘာစီလိုနာအသံအနေနဲ့ဂျန်ကန်ဘာဖိတ်ခေါ်ဆူပလာပရိုက်ဘင်မှာစစ်တနိုက်ကရာအဝေးရိုင်းခါဆာဖရိုက်ပြီးကလေးဒီတိုင်းမှာတော့နေဘရာအပရော်လီတီဂရမှာဂိုဘရက်ရှုံးလီလာဆာဖရိုက်ပါရယ်ဂျန်ကန်ဘာဖိတ်ခေါ်ဘလာပရိုက်ဘင်ဆိုဇူရက်ဘာစီလိုနာဘေးစဲအသံကိုတည်ထောင်ခါသူအာဂဇက်သမဂရီဂျန်ကန်ဘာကိုဂွန်ပရိုရအနေနဲ့နှက်စင်တိုင်းတိုင်းဘွန်းလောရာတီအစားမှာကြံပါရယ်ပွဲစဉ်တပွဲဖရိုက်ကတော့တည်ရပါရယ်ဂျန်ကန်ဘာဆောင်1896ခုနှစ်မှာဘာစီလိုနာအသံအခရိကန်အွန်လိုင်းနောက်ဝင်ကအဓိကဂေါ့ဆော်တရားဖရိုက်ရက်တီခါပြီးခင်1899ခုနှစ်1903ခုနှစ်ကမှအသံအတော်ဂူဒရာဂျောတွန်းယူခါပနာလာလီဂါဖလာစစ်တဂရင်ကိုဘာဒေရဖလာခရောက်ဂရင်နဲ့ပရနက်စ်ဖလာလေဂရင်ဆကူရိုင်းခါကတော့တင်းညရာပါရယ်ဟောက်ပွန်ရေကိုဒီညဦးနောက်ထပ်တစ်ပေါက်ကတော့ခါတိုင်ဆက်မွန်အယ်ဘာရက်စ်နဲ့အက်တလီတီကိုမက်ဒရက်အသံတို့ခရောင်းနိုင်စာရောရှောက်ဆိုးလိုက်ပါရယ်အက်တလတီကိုအတန်းဆောမန်စီးတီးရဲ့အတန်းကအာဂျင်တီးနားတိုက်စင်မွန်ဂျူလီယန်အယ်ဘာရက်စ်နဲ့2030အထိခရောင်းနိုင်စာရှုပ်ရှုပ်ဆိုလိုက်ပြီလို့ကလဲအတန်းဘက်ကအတည်ပြုကြညာလိုက်ပါတယ်။အက်တလတီကိုအတန်းဘက်ကတိုက်စင်မွန်အယ်ဘာရက်စ်အပရိုဂရီကီအပရိုက်ယူရိုခနိုင်စင်ကတန်းအပရန်အပူဆူဂရီယူရိုတန်းနိုင်စင်ပီရှီရာဖို့ဖိုက်ပါတယ်။ဒီနိုင်တီကတပြန်ထူခေါ်ရနိုင်ပါ။ဒီအတို့အတော်မှာကျွန်တော်ကကစက်သမားတယောက်အနေနဲ့ရောလူတရားအနေနဲ့ပါအမြောက်ကြီးတန်ယူခါပါပဲမန်စီးတီးအတန်ကကျွန်တော်နှလုံးသားထဲမှာအမရတာဟင်ပါတယ်ဒီကုခါတို့ကကလဲအတန်ကြီးကိုနှောက်ဆက်လိုက်ရပါပြီလို့မန်စီးတီးအတန်ရဲ့ဝက်ဘ်ဆိုက်မှာပရိုကာခါပါတယ်တိုင်စမော့အယ်ဘာရက်ဆောမန်စီးတီးအတန်နဲ့အတူပရီးမီးယားလိဂ်ဖလာ2ဂရင်းချန်ပီယံလိဂ်2ဂရင်းအက်ဖ်ဖလာ2ဂရင်းစူပါဖလာ2ဂရင်းနဲ့ကလဲကမ္ဘာဖလာ2ဂရင်းအထိဆွဲခိုးနိုင်ခါပါတယ်ယပိကဲအယ်ဘာရက်ဆောအာဂျင်တီးနားအတောင်ကိုလေ2022ခုနှစ်ကဘာဖလော2020တိုင်းနဲ့2020ကိုပါအမေရိကဖလော်ရိုကိုဆက်ခုနိုင်အောင်ပါဝင်စွန့်ဆောက်ပြီးနေခါပါတင်ရဟုတ်ပါရဲ့မဆင်တဲ့နောက်ဆုံးတစ်ပုတ်အနေနဲ့အေဗာတန်ကိုဝေယူဖို့စိန်ဝန်ဇဂရောင်းခရစ်စတယ်ဖီလစ်တွေးဖားပါရန်ဆိုလိုက်တဲ့တောင်းပါခရစ်စတယ်ဖီလစ်ဘွမ်းတော်အတိုင်းတွေးဖားပါရန်ဂျန်တက်စတာဇောပရီးမီးယားလိဂ်ကလပ်အေဗာတန်အတိုင်းအစိုးရအမျိုးစုကိုဝေယူဖို့စိန်ဝန်ဇဂရောင်းအမေရိကန်စီဝါရီလုံခြုံရေးရှင်ကဘရီဒီသတင်းစာ The Daily Mirror နဲ့တွေးဆွန်မင်းမခန့်မှာပရဂရခါပါရီကျွန်တော်အနေနဲ့အေဗာတန်ကိုတခါစီဝါရီလုံခြုံရေးပိုင်ဆောင်တဲ့အတူစောင့်ကြည့်နေပါရယ်ရှာရှာပရရခင်ပေးလစ်မှာကျွန်တော်ပိုက်ဆရီအစုရှယ်ယာတိကိုရောက်ရှားနိုင်မှအေဗာတန်ကိုဝယ်ယူလို့ရပါဖို့လို့သူကပရဂရခါပါရီအေဗာတန်သားကိုအယောင်ကဆမ်မက်တရီကဝယ်ယူဖို့သဖို့တညမိုရာဟင်ထားခဲ့လေအရောက်ဝယ်ပြပေခါပနာ
လာဟင်းအသံရဲ့ဗန်လာရီပြဿနာဒီပုံမခါခက်လာရတော့ရော်နီမနောက်နိုင်ဖို့ပိုင်ချံအတိုက်တိကိုဟရာဖွေလုံးဟင်ကြောင်လဲတင်ဟင်ရပါရီဟုတ်ပါရီဒီနေ့အတွက်တန်တန်ဒီကိုတော့ခါအချောင်းရောင်းမောင်နှမနှစ်ယောက်ကပရပါဘီခါဆောဖရိုက်ပါရီအချောင်းရောင်းအာရကင်ပိစမ်မီဒီယာကနေထောင်လောင်းနေတဲ့တရားအစီအစိုက်တိကို Facebook page အပရန် website youtube telegram channel နဲ့ google podcast ဆောမှာလေးဝါရောင်းနှထောင်းနိုင်ပြီခင် android phone တွေအတော့ arc business media application ကိုလည်း google play store မှာ download လုပ်ပါနာဝါရောင်းနှထောင်းနိုင်ပါတယ် arc ပြည်သူပြည်သားမိဖညီကောင်မောင်နှမအပေါ်တော့ကြမ်းမှာ online site ပေါ်တဲ့ e-shop ကလိုင်းကလုံးတင်နေရတဲ့အခါခဲအကြက်တိတိကိုဒူဒူဒူရောင်းဆိုင်ကျော်ဖက်နိုင်ပါနာရခိုင်မျိုးသားလုံးမြန်လာနေတဲ့လွန်ခရုံအရှန်7ဝါဖရိုရဲ့အာရခအဖနိုင်ငံတော်ကိုအယောင်ဆုံးပိုင်ဆံနိုင်ခဲ့ပါစဉ်ကကျွန်တော်တို့အာရဂန်ပရင်ဆက်မီဒီယာညီကောင်မောင်နှမတို့ကဆူတာမိုက်တာပို့သားပေးလိုက်ပါရယ်နောက်တော့အားပေးခဲ့တဲ့တော်လဲကျေးဇူးအများကြီးတောင်းပါရယ်